စပင်ဘာရင်ကြီးကိုတွေဘလို့ညှ့မလဲဆိုရင်တော့ဗျာရုပ်လည်းတရားအတိအကျမမြင်ရတဲ့အတွက်ကျွန်တော်အကြံပြန်တင့်တော်မဲကီလေးသုံးမျိုးကိုရွေးချယ်ပြပေးပါမယ်။ Number 1တော့ Messi hairstyle ပေါ့။သူကရှုပ်ရှုပ်ပွားပွားလေးရှေ့ကိုချတာအားစပင်ဘာရင်ကြီးကိုတွေများစုကသူကရှေ့လိုက်အဖျားတွေကလိမ့်လိမ့်ပြီးတော့ပွားပွားလေးဖြစ်သွားတဲ့အတွက်ဒီလို Messi hairstyle မျိုးလေးထားကြည့်ပါ။ဒါကတော့ Number 1ပေါ့။ Number 2ကတော့ဗျာကိုကစပင်တော့ပါတယ်အဲ့လိုမျိုးမပွားပဲနဲ့ကောက်လည်းမကောက်ဘူးပြပြကက်ကက်ကြီးနဲ့ဖြစ်နေတယ်ဆိုရင်တော့သပင်ကိုပွားပွားလေးဖြစ်သွားအောင်ကောက်လိုက်ပါအကောက်ပြပြလေးကောက်ပြီးတော့ဒီပုံလေးရလို့မျိုး hair style မျိုးလေးထားကြည့်ပါဒါကတော့ original သပင်မကောက်ပဲနဲ့သပင်ပြကက်ကက်ကြီးဖြစ်နေတဲ့ညီကိုလေးတွားပါနံပါတ်3ကတော့ကိုကကောက်လည်းမကောက်ချင်သပင်ကလည်းပြကက်ကက်ကြီးဖြစ်နေတယ်ဒါပေမဲ့ဟိုရိုးရိုး play ပဲဖြီးခြင်းနဲ့ဆိုရင်တော့ဒါမျိုး classic hair cut ပေါ့ဘေးတွေအရင်မပြောင်းမဲနဲ့အဲဂျယ်တွေဝက်တွေတုံးပြီးပုံသင်ဖို့တော့လိုတာပေါ့နော်လိုကေမျိုးလေးစိုက်ပတ် hair style လေးတွေထားကြည့်ပါဒီသုံးမျိုးကတော့သပင်ပါတဲ့ညီကိုတွေနဲ့တင့်တော်ဆုံးဖြစ်မဲ့ hair style လေးတွေဖြစ်ပါတယ်ညီကိုအနေနဲ့ကိုနှစ်သက်မဲ့ထင်တဲ့ကလေးတွေကို try ကြည့်ပါရုပ်တိကျမမြင်ရတဲ့အတွက်ကျွန်တော်ကရေဘူးရအဖြစ်တင့်တော်မဲ့ပုံလေးတွေကိုကျွန်တော်မျှဝေပေးတာပါတကယ်လို့ကိုဖေရှင်နဲ့ကြည့်ပြီးတော့ဖေရှင်နဲ့တင့်တော်မဲ့ hair style လေးထားရင်တော့ပို့ပြီးတော့ကောင်းပါလေဗျဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျစပင်ပါတဲ့ကျွန်တော်ရဲ့ brother တွေအနေနဲ့လည်းကိုနဲ့တင့်တော်မဲ့ hair style လေးတွေကိုတီလောက်ပြီလို့ကျွန်တော်ယုံကြည်ပါတယ်ဗျဒီဗီဒီယိုကညီကိုအတွက်အကျိုးရှိတယ်ဆိုရင်ကိုမမ yes လို့မှတ်ခဲ့ပြီအောင်နော်ဒီလိုမျိုး hair နဲ့ပတ်သက်တဲ့ knowledge video လေးတွေကိုအမြဲတမ်းကြည့်ရှုချင်နေဆိုရင်တော့ကျွန်တော်ရဲ့ Facebook page နဲ့ YouTube channel မှာလည်း like subscribe လုပ်ပြီးတော့တော်တော်ကြည့်ရှုနိုင်ပါတယ်ဗျသိချင်တဲ့အကြောင်းအရာလေးတွေရှိရင်လည်းမေးသွားခဲ့ပါဆုံးလေးကြည့်ရှုပေးရတဲ့အချိန်တိုင်းကိုကျေးဇူးများများတင်ပါတယ်. See you the next video.